တအံမျိုးသားလူမျိုး၏တံတော်တီယန်လေးကရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့ကိုထိန်းချုပ်ထားနိုင်တော်လဲမြို့မြောက်ဖက်နှမိုင်ကွာမှာရှိတဲ့ခလာရ23ခမရ533နဲ့ခမရ533လေးတရင်များကျန်နေတာကြောင့်အပိသက်သိမ်းနိုင်ဖို့အပြင်းထန်ထိုးစစ်ဆင်နေတယ်လို့သိရပါဗျ။စက်တင်ဘာ22ရက်မှာတီယန်လီမှစစ်ကောင်စီတရင်ဌာနချုပ်ဝင်အတွင်ဝင်ရောက်ထိုးဖောက်နိုင်ပြီးထိုးစစ်အရှိန်မြင့်ကတိုက်ပွဲဆက်လက်ပြင်းထန်နေတာဖြစ်တယ်လို့မြေပြင်စစ်ရေးသတင်းမြစ်တူကပြောဆိုထားပါဗျ။၎င်းကဆက်လက်ပြောဆိုရမှာစစ်ကောင်စီတရင်3ခုလုံးကနေမြေတစ်ဆက်ထဲရှိတယ်။သူတို့ကတရင်တွေစုပေါင်းပြီးခန့်စစ်ဆင်နေတာမဟုတ်ဘဲနဲ့တရင်ဌာနချုပ်အလိုက်မှာလူစုပြီးခန့်ပစ်နေတဲ့အနေထားပါဒီအပိုင်းမှာတော့တိုက်ပွဲတွေအပြင်းထန်ဆုံးဖြစ်ပွားနေတယ်လို့ဆိုပါရယ်စက်တင်ဘာလ22ရက်မနက်6နာရီခန့်မှာတိုက်ပွဲဖြစ်ပွားရာဝန်းကျင်သို့စစ်ကောင်စီကဝိုင်းတွဲထောက်ပို့လေယာဉ်နဲ့ဗုံးဆဲချီအသုံးပြုတိုက်ခိုက်ခဲ့တာဖြစ်တယ်လို့၎င်းကဆက်ပြောပါရယ်ဩဂုတ်လ1ရက်ဘက်မှစပြီးဒီဘောမြို့ကိုစတင်စီးနင်းခဲ့တဲ့ DNL ကထိုတရင်သုံးရင်းကိုပိတ်ဆို့ဖျက်တောက်ထားရမှာယခုစက်တင်ဘာ14ရက်မှာစတင်ပြီးတိုက်ခိုက်လာခဲ့ခြင်းဖြစ်ပါရယ်လက်တလောစစ်ကောင်စီတပ်မှစားနပ်ရိက္ခာနဲ့လက်နက်ခဲယံပြက်နေတာကြောင့်ဝိုင်းတွဲထောက်ပို့လေယာဉ်များနဲ့လက်နက်ရိက္ခာများချပေးနေရတယ်လို့နေ့စဉ်ရက်စလဲဘုံချဲတိုက်ခိုက်နေတာဖြစ်တယ်လို့အဆိုပါသတင်းမြစ်ကဆိုပါရယ်စစ်ကောင်စီတရင်အနီးများကတီဘောမြို့နယ်ကုံဆုံကြီးရွာအားတိုက်လေနဲ့ပေါင်900ပုံအပါဝင်ဘုံစစ်တလုံးနဲ့တိုက်ခိုက်ခဲ့တာကြောင့်လူနေအိမ်များထိခိုက်ပျက်စီးခဲ့တယ်လို့စက်တင်ဘာ19ရက်မှာ TNL ကထုတ်ပြန်ခဲ့ပါရယ်ထို့ပြင်တီဘောမြို့တုံစင်ဇက်စုရက်ကွက်များနဲ့ကုံဆုံရွာတဲ့ညောင်ကုန်းကြီးရွာများကတိုက်ပွဲနဲ့နှိကက်တာကြောင့်ဘေးလူရမျိုးပေါ်ရက်ကွက်များကိုတိမ်းရှောင်နေရတယ်လို့မြို့ကန်အမျိုးသမီးတူကလည်းပြောဆိုထားပါရယ်အဆိုပါမျိုးသမီးကဆက်ပြီးပြောဆိုရမှာတော့နေ့လယ်ပိုင်းဆိုရင်တိုက်ပွဲတန်တွေကညင်တာများတယ်တိုက်လေရင်တွေထောက်ပံ့လေရင်တွေကပုံလာကျဲတယ်ရိတ်ခါလာပို့တယ်ညပိုင်းဆိုရင်တိုက်ပွဲကပြင်းထန်လာတယ်မနက်မိုးလင်းတဲ့အထိတိုက်ကြတယ်တိုက်ပွဲအနည်းကဒေသခံတွေကြိုတင်ရှောင်ထားကြရတယ်လို့ဆိုပါတယ်လက်ရှိမျိုးပေါ်မှာလူဦးရေရဲ့ထက်ဝက်ကျော်ပြန်လည်ဝင်ရောက်နေထိုင်ကြပြီးပုံမှန်သွားလာလှုပ်ရှားမှုများရှိနေတော့လဲလေကြောင်းရံကိုစိုးရိမ်နေကြရတယ်လို့အဆိုပါမျိုးသမီးကဆက်ပြောပါတယ်လေကြောင်းရံများကြောင့်DNL ကမျိုးပေါ်မှာရှိတဲ့ဖုံးဆက်သွယ်ရေးလိုင်းများအလုံးကိုဖျက်တောက်ထားပြီးညမထွေးရအမိတ်ယာယီကြီးညာထားကြောင်းလေးသိရပါရယ်စစ်ကောင်စီတရင်များကိုပိတ်ဆို့ဖျက်တောက်ထားချိန်အတွင်းလက်နက်ချပြီးတီဘောမျိုးနယ်မှာထွက်ခွာသွားကြဖို့ DNL မှာကမ်းလှမ်းခဲ့တော်လဲလက်နက်များယူဆောင်ပြီးထွက်ခွာမယ်လို့အကြောင်းပြန်လာကြောင်းထိုတရင်များအားဆက်လက်တိုက်ခိုက်ခံရခြင်းဖြစ်ပါရယ်အဆိုပါတရင်များဟာတီဘောမျိုးမှာ DNL တင်းယူထိန်းချုပ်ထားတဲ့နံမတူမျိုးတို့ဆက်သွယ်ထားရလမ်းမကြီးပေါ်မှာတည်ရှိပြီးမျိုးနှစ်ခုရဲ့ကုန်စည်စီစဉ်ရေးနဲ့ဒေသခံများကူးလူဆက်သွယ်ရေးအတွက်အရေးပါနေပါတယ်။ထို့ပြင်တီဘောမြို့ဟာတရုတ်မြန်မာနယ်စပ်ကုံသွယ်ရေးလမ်းကြောင်းပေါ်မှာရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာမူဆယ်တရငါးမိုင်ကုံသွယ်ရေးစုံအထိတည်ငြိမ်စွာထိန်းချုပ်နိုင်ရေးတခုတည်းသာကျန်ရှိနေတဲ့မြို့ဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းနဲ့ထိဆက်နေတဲ့ပြိုးလွင်မြို့ရဲ့စည်ရေးရအရေးပါတဲ့တောင်ခမ်းအမြောက်တပ်နယ်မှာယခုရက်များအတွင်း DNL ရဲ့ထိုးစစ်များရန်နာထား၍ထိတွေ့တိုက်ပွဲညှော်နှဲသွားပါတယ်။ DNL နဲ့မဟာမိတ်တပ်များတင်းယူထိန်းချုပ်ထားတဲ့နောင်ချိုမြို့မှာစစ်ကောင်စီတရဲ့လေကြောင်းတိုက်ခိုက်မှုများခက်ဆိတ်ဆိတ်ရှိနေပြီးစက်တင်ဘာ22ရက်မနက်အစောပိုင်းကမြို့ပေါ်ရဲစခန်း၊ညစည်းနဲ့မြို့မစည်းကြီးအနီးဝိုင်းတွဲထောက်ပံ့လေယာဉ်များနဲ့ပုံတိချတိုက်ခိုက်ခဲ့သလိုစက်တင်ဘာ22ရက်မနက်မှာရက်ွက်များအတွင်ပုံချဲခဲ့တာကြောင့်ပြည်သူများရဲ့နေအိမ်ပျက်စီးမှုမုံစားထိမှန်ဒဏ်ရာရသူတချို့ရှိခဲ့ပါတယ်။ဒီတစ်ခါအင်းလေးဒေသမှာရှိတဲ့ရင်းနှီးမြုပ်နေတဲ့ကြေးရွာဆဲရွာကိုလာရောက်လှူဒန်းမိသူမရှိတာကြောင့်အရေးပေါ်ကူညီများလိုအပ်နေတဲ့အကြောင်းကိုဆက်ပြီးဖော်ပြပေးပါမယ်။ရှမ်းပြည်နယ်အင်းလေးဒေသမှာရှိတဲ့ရင်းနှီးမြုပ်နေတဲ့ကြေးရွာဆဲရွာကိုလာရောက်လှူဒန်းမဲ့သူမရှိတာကြောင့်အရေးပေါ်ကူညီမှုများလိုအပ်နေတယ်လို့ဒေသပြည်သူများကပြောဆိုထားပါတယ်။အဆိုပါကြေးရွာမှာအင်ဂျီ30ရှိတဲ့အင်ဂျီ30ရှိတဲ့စီပင်သားရွာ၊အင်ဂျီ100ကျော်ရှိတဲ့ရွာတစ်ရွာ၊ချောင်းကန့်ရွာ၊ရွာကြီးအထက်အမှတ်1ရွာ၊အင်ဂျီ100ကျော်ရှိတဲ့ရွာကြီးအထက်အမှတ်1ရွာ၊ကံကောင်းအိုးစားရွာ၊ဟပ်ပုံးအိုးစားရွာ၊တုံးလေတောင်ပူကြီးအိုးစားရွာအင်ဂျီ300ကျော်ရှိတဲ့ရေတန်းရွာနဲ့ဇရက်ကြီးရွာတို့ဖြစ်တယ်လို့သိရတာပါ။အဆိုပါကြီးရွာမြို့မှာထောင်နေချီတဲ့ပြည်သူတွေကလက်ရှိအချိန်ထိလာရောက်လှူဒန်းမဲ့သူမရှိတာကြောင့်အရေးပေါ်ကူညီမှုများလိုအပ်နေပြီးစားနပ်ရိက္ခာများလည်းလိုအပ်လျက်ရှိတယ်လို့သိရပါဗျ။အဲ့ဒီရွာတွေကတကယ်နွားပါပြီးအလူရှင်မရောက်တဲ့ရွာတွေပါ။အဲ့ဒီဘက်တွေကိုနိုင်တဲ့လောက်ကူညီပေးကြဖို့မေတ္တာရက်ခံပါတယ်လို့ဒေသနေပြည်သူတို့ကလည်းပြောဆိုထားပါဗျ။ချင်းတော်လိုင်းရဲ့တဖွဲ့ဝင်ချင်းချင်းသဘောထားကွဲလွဲမှုတွေရှိပါကလက်နက်ဖြင့်မဖြေရှင်းကြဖို့သဘောတူညီမှုရရှိသွားတဲ့အကြောင်းကိုဖော်ပြချင်ပါတယ်။ချင်းတော်လိုင်းတပ်ဖွဲ့ဝင်တွေချင်းချင်းသဘောထားကွဲလွဲမှုတွေရှိပါကလက်နက်ဖြင့်မဖြေရှင်းဖို့ဒေသအဖွဲ့အစည်းများသဘောတူညီမှုရရှိခဲ့တယ်လို့ဇိုပြန်လဲပေါင်းစည်းရေးအဖွဲ့အစည်းကသတင်းထုတ်ပြန်ထားပါတယ်ဇိုပြန်လဲပေါင်းစည်းရေးအဖွဲ့အစည်းဇိုရိုရဲ့ဦးဆောင်မှုနဲ့စက်တင်ဘာ22ရက်နေ့မှာချင်းပြည်အစိုးရအဖွဲ့ချင်းမျိုးသားတအူ CNF နဲ့ဂျာကာလာချင်းမျိုးသားအတိုင်းမြခံကောင်စီ ICNCC ချင်းညီနောင် CB အဖွဲ့တို့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အိုင်ဇောမြို့မှာတွေ့ဆုံဆွေးနွေးခဲ့တယ်လို့သိရတာပါအဆိုပါတွေ့ဆုံမှုကလည်းအချက်၅ချက်ကိုကနဦးသဘောတူညီမှုရရှိခဲ့ပြီးချင်း၊ကူမီ၊
Mizo Munezu Miadi, Sentalaya Munezu, Bada Zaga, Yinjimu Deli Tone Sena Duni De, De Du Shimokwen Nita Nagajare, Nihia Gumia Pijang Laka Jare Lutia Ware, Topien, Diamine Lumio Dre, Dolan Isanga Jare Chema, Chen Yigo Chinchinja, the Bora Gulamu Pipo Gerebo, Samakong Pijabi, Nanoma, Togedo Tamapian, the Bordu Gejang, Nanoma, Chen Lanagan appoint Napa Pues in Yaja, the Bora Gulamu Shila Kevaga, Lenane Pishin and Ilango, a Toma Pijabo, Soba Tusson Sunuema, Napa the Bordu Gerelo Tiaware, a lot of Yinchen comedy, dear Puesi and let the Bordu Tabi, Yinchen Longas and Omilazi Edua, Napa Puesima Tawan Shilumiaga, no other Lotama Tusson Mumia Pudo Tabo, the Bordu Nigaja, Soba Sunuego, Soro to Okra, Bola Mubi Yabonte, Chimine Soya Puenjijo Putamba, Chimu Tatao. CRM 2 Okra, Putan Ninkido Usane Kozlemiane, Jagala, Chin Muta Timekan Kongsi, ICNCC Baga Saline Lue, Chin Yinama Posila, Saline Pita Tano Usane Kozlemia Teo Kedelu Tiaware, Natonason Kunima Sabi, Chin Pinema, Data Apoesi Chinchin the Bora Gulamumia Popo de Tim Pipwagebi, Natonason Ligunema Lanakai Pishin Jadi Demagega, Jakuta Shilade, Lanapim Pishin the Bordu Nijago, Chin Muta Mane, a char diana lumiaga, wanta chuzo jang, numukuyama yita tarelu tiaware. A chever sitaha. A soba mi miane. So shon dore nemi rigo, pian bita yunibo, y manche target ole. Jaku chanti, meme yaya dotemumia dira go to in yarelo. See lila don't tet to mia akukabi, eaurima yita tavare. Yinon tompo yet a senna sakon sissing him, but I mi gula kangrega. Meonema. Danangaloshi muta montonia donze shida and na. Lagano dia goza simuneta, tencho tana in the low, when can gavi pipare. Auto valare maro. Doesn't a second to city satan abbey. Dolan is he don't shame honga, damho chin jong le doge be. Rakine champion aroma, name me in your tam and song chong doge piamare. Yakuka, manly dandy da jigobe, kaima, tencho and gamashi pilani bare. Second cigar. A shimmy of dine sit on a joe are little song chong dobi nama. Jan shinny red dine sit on a joe mia doa. Sissi ye name the kuzi, bila kerelu sovare. Pierre Evila said Yanima, but Amazon Tandy Bidi Jinabi, Onzia Sissin Yelu Soga, Miaurigo Piane Timunabo Satin Lagabare, To Sissin Yego, Do Sigons on Sowing our Usanze B, Nangano Sissin Yelu Tamaka, Yadamia in Ago, Tono, Don Pusi Gavare, Sayin out the town can, Dingamia, Danjaka Gamia, Lenajimane in our alone in the Tosis Sing at Ole, Donna Tongobe Majona Nobe, now Soma. Monetinari did amiato, demia, pianche, so qua, dwagayavare. Now by Lila aja, ogola lema, so wing over piane usanziga, same fusion of me bitare sissy in it. You know, don't pom hame puet de utare. Shabine drama sheet and name me yago piane de unibone. Mali did ajigo, tencho nibo to a satin la pianbare. Same fusion ha. Lasho ye a shit on bear. Chosanga kilometa quadu shantain toare. A shame of time set on ajo ye, mite pilare lu sovare. Dear J Maro. On the assisting, shall web you quit twyarago, ting as I you be, day day sexy pin satin like a barre. Dodole, Loetta sing I go to Don and Jem Shire to air. On your mummy agate, Piega, down can and on show a neat type wemaga, thirty canny barre. Dota muhue, down can go, down can tana jena, shire lu, you saw barre. Meowing up. Now tell yan I mean soga. Down my nice sit on a joe arm, ye baby. Rango she did assisting yondo pochala be. Jan she needed the mummy on a twigga. Granny did that go piane tencho for Lola Piamare. Dodo Yakuri lejama bonje taka nidaga lebi. Yidi lo shamuma matria de bulo. Can't he up to him who curry duga sovare? Granny did that ma. Second see a kaima tencho tana name yohue. Rangone polacam you mada shibare. Second see a in archine nebi pita jong. Song shon dore nemi rugo midumia piane de unan shiroma mahota jong. Can see a drata piense in the yabilo. See it don't to miaga kamanjavare. Meowing poga. Tone me mani do I do. Lulon tobia be see only Jimoda, Lona daughter lo so bare. Tobian Tidang and Lulu don't know chow chow twasibo. Jowsy and Mamia baby, Bonje, Chinchon agent and Mapulu don't that tabare. Bonje Nijingale. Dolly demia thing by Tade, name me yama. See man can wear Ucho Yumia or Jansi Nijim Pibare. Tobian. Dolly demia thing by Kerry, name me yaga. Bonje Kayamelo, a deep billo rajongle pitello, Sidian Pujisioga so bare. Lejama Taka Neo Miane, Sipweha, Onai Yu Tongzam Shive. Maybe in Tosa go Senebi, Dayunai Mata, Omia, Omijang Pipale, man. To Yego, Jamper Sikonsi, poor Laman Chan Yavi Pipare. Jakuka, Yangon and Mujimama, Sadonsi, Pielani Mumia, now the job Yanade B. Garzili and Wing Atangone,
15 လီတာ 16 လီတာလောက်သာရောင်းချပေးနေတယ်လို့သိရပါဗျ။ပြည်သူတို့ရဲ့ခုခံတွန်းလှန်ဆဲမောက်ချအောင်ရမည်။